အမျိုးရင်းညွတ်ရေးအစိုးရအန်ယူဂျီရဲ့အိန္ဒိယမြန်မာကိုယ်စားလှယ်ဖြစ်သူဆလိုင်းအိုင်ဇက်ခင်ကလောက်ဝန်ထမ်းအမျိုးသမီးကိုလင်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုကိုအမြန်ဆုံးအရေးယူပေးဖို့အမျိုးသမီးအရေးတက်ကြွလှုပ်ရှားသူတွေကအန်ယူဂျီကိုတောင်းဆိုလိုက်ပါတယ်ဒီတဲ့တင်းကိုတော့ကွန်ပျူတာကတင်ဆက်ပေးထားပါတယ်အမျိုးသမီးတွေရဲ့ဘဝလုံခြုံရေးကိုချိတ်ချောက်နေတဲ့လင်ပိုင်းဆိုင်ရာထိပါနှောက်ယှက်တဲ့ဖြစ်စဉ်တွေကိုဖြစ်ပေးရေးယူမှုမလုပ်ဆောင်ပဲကင်းလွတ်ခွင့်ပေးနိုင်မယ်ဆိုရင်ကောင်းမွန်တဲ့လူတိုင်ဝမ်တရက်ကိုတည်ဆောက်နိုင်မှာမဟုတ်ဘူးလို့မြို့သမီးရေးတက်ကြွလှှရှားသူတွေကပြောပါတယ်ဆက်တက်ကိုတော်လာနေတယ်အကျံဖက်ဆက်တက်ကိုတော်လာနေရင်းနဲ့တော်လာနေတဲ့ညီဖက်စီတွေကိုတိုင်ကအဲ့လိုလုံနေတယ်ဆိုလို့ချင်းတော့ကျွန်တော်တို့တကယ်မျော်မှန်းတယ်လူပေါင်းတရက်ပေါ့နော်တကယ်ကိုငင်းချမ်းပြီးတော့တရားမဲ့တဲ့လူဖက်စီတကူတခုကိုမဖော်ဆောင်နိုင်မှာတော့ကျွန်တော်တို့စိုးရိမ်နေပြောလို့ချင်းဒီလိုပဲသွားနေမယ်ဆိုလို့ချင်းတော့တေချာတယ်ပေါ့နော်ဟိုဟာပြည်ထောင်ပေးရှဲနေမှာကင်းလို့ခွင့်ပေးနေဆိုလို့ချင်းတော့မြို့သမီးတွေကဘဝအကမလုံးရှုံနေဘူးဆိုလို့ရှိရင်ဒီတကယ်ကိုငင်းချမ်းပြီးတော့တရားမဲ့တဲ့လူဖက်စီတရားဆိုတာလည်းပေါ်လာမှာမဟုတ်ဘူးပေါ့လေမြန်မာညညရေးအစိုးရ NUG ရဲ့နိုင်ငံခြားရေးဝန်ကြီးဌာနအိန္ဒိယကိုယ်စားလှယ်ရုံးရဲ့ကိုယ်စားလှယ်ကလက်အောက်ဝန်ထမ်းအမျိုးသမီးကိုလေပိုင်းဆိုင်ရာထိပါနှောက်ယှက်ခဲ့တယ်လို့မြန်မာရေးတက်ကြွလှုပ်ရှားသူတွေကကြဲကြဲပြပြထောက်ပြပြောဆိုခဲ့ပြီးနောက်ဌာနတွင်စုံစမ်းစစ်ဆေးအရေးယူဆောင်ရွက်မှုတွေလုပ်နေတယ်လို့မြန်မာညညရေးအစိုးရ NUG နိုင်ငံခြားရေးဝန်ကြီးဌာနကဇွန်လ25ရက်နေ့မှာပြန်လည်အသိပေးထုတ်ပြန်ခဲ့ပါတယ်အဲ့ဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီးအမျိုးသမီးရေးတက်ကြွလှုပ်ရှားသူတွေကကြိုဆိုလိုက်ပြီး NUG အနေနဲ့အပြောနဲ့တင်မဟုတ်ပဲလက်တွေ့အရေးယူဆောင်ရွက်ဖို့လိုအပ်တယ်လို့အမျိုးသမီးရေးတက်ကြွလှုပ်ရှားသူမမီငယ်ကပြောပါရဲလူပြလို့ကောင်းအောင်ပဲဒါကျွန်တော်တို့မှာဘဲမှုရှိတယ်ဘာမှုရှိတယ်ကျွန်တော်တို့ပြောတဲ့ဒီဟာကတိတ်ပြီးမှအကျိုးမရှိဘူးပေါ့နော်အဲ့ဒါထက်ကျွန်တော်တို့ချိတဲ့မှုတွေကိုဒါကျွန်တော်တို့တကယ်လိုက်နာတင်တုံးဖို့လိုတယ်မဟုတ်ဘူးဆိုရင်ဒီဟာတွေဟာကျွန်တော်တို့အတွက်အချင်းချင်းချင်းမှာလူကြည့်မှုကြီးအယောနေစေတယ်အချင်းချင်းမှာအဆင်မပြေမှုတွေပေါ့နော်ပုံမှုကြီးမှာကျွန်တော်တို့ရဲ့ဂျားမှာပုံကြီးမှာအကွဲတွေပုံများစေတယ်ဒါအပြင်နှစ်နာသူအတွက်အမှန်တရားရရှိဖို့တက်ဆိုင်တဲ့အဖွဲ့အစည်းတွေအနေနဲ့ပွင့်ပွင့်လင်းလင်းမှန်မှန်ကန်ကန်ဆောင်ရွက်သွားဖို့လိုအပ်တယ်လို့မမင်းငယ်ကဆက်ပြောပါရယ်ဒီကအာနာရှိတဲ့ဒီတွေကသူတို့ရဲ့အာနာကိုအလုံးစုံစားလုပ်ပြီးမှခုနကအားမြဲတဲ့သူကိုကျွန်တော်တို့ကလက်ရင်ပိုက်ဆံရာအမြင့်ထုံမှုတွေပြီးလို့ရှိရင်ဒီအာနာကိုအလုံးစုံစားမှုတွေဒါကျွန်တော်တို့တွေ့ရတယ်ပေါ့နော်မီဒီယာတလကောင်းဝန်ကြီးဌာနတွေတလကောင်းပေါ့နော်ဒါကျွန်တော်တို့အမှန်မှန်ကန်ရက်ဖို့လိုတယ်မဟုတ်ဘူးဆိုရင်ဒီဟာရက်ဒီကျွန်တော်တို့ရဲ့တုံ့ပြန်ကြီးအတွက်အမတန်ကိုညံ့နာစေတဲ့အရာဖြစ်သွားနိုင်တယ်အဲ့ဒါကြောင့်ကျွန်တော်တို့အခုဒီအမှုတော်ကောင်ပေါ့နော်တခြားအမှုတွေလည်းဒါကျွန်တော်တို့တကယ်ပုံမင်းမြင်တာဆိုရင်မှန်မှန်ကန်ကျွန်တော်တို့အမှန်တရားတွေကိုရင်ရဲဖို့လိုတယ်ဆလိုင်းအဆက်ခေရဲ့လေအမြထုတ်တဲ့အမှုအဖြစ်မှပေါ်ပေါက်ရင်းနဲ့တရားမျှတမှုရရှိတဲ့အထိဆက်လက်တော့အားပေးလှုပ်ဆောင်သွားမယ်လို့အမျိုးသမီးရေးတက်ကြွလှှရှားသူတွေကပြောပါတယ်ကျွလွန်ခံရသူအမျိုးသမီးဟာအန်ယူဂျီရဲ့အိန္ဒိယနိုင်ငံမြန်မာကိုယ်စားလှယ်ရုံးမှာအသွင်ရမှုအဖြစ်2023ဧပြီလကစတင်ခန့်အပ်ခံရပြီးနောက်ဆယ်လတာဝန်ထမ်းဆောင်ခဲ့တယ်လို့ဆိုပါရယ်တာဝန်ထမ်းဆောင်နေချိန်ကာလအတွင်းအထက်လူကြီးဖြစ်သူဆလိုင်းအာဇက်ခေကလင်ပိုင်းဆိုင်ရာအကြံဖက်အမြတ်ထုတ်မှုတွေလုပ်ခဲ့တဲ့အတွက်အရေးယူဆောင်ရွက်ပေးဖို့ NUG နိုင်ငံခြားရေးဝန်ကြီးဌာနကိုတိုင်ကြားခဲ့တာဖြစ်ပါရယ်တစ်ဖက်မှာတော့ဆလိုင်းအိုက်ဇက်ခင်နဲ့မင်းစင်မတည်င်းဌာနတို့ဇွန်လ25ရက်နေ့ကအင်တာဗျူးမှာဆလိုင်းအိုက်ဇက်ခင်ကသူရဲ့လက်အောက်ဝန်ထမ်းတွေကိုမိသားစုလိုမျိုးဆက်ဆံခဲ့တာဖြစ်ပြီးလင်ပတ်ဆိုင်ရာအကြံဖက်အမြတ်ထုတ်မှုလှုပ်ဆောင်တာမရှိခဲ့ဘူးလို့ဖြေကြားထားပါတယ်